အားလုံးပဲမင်္ဂလာပါခင်ဗျာအခု Gmoney Trust Auto Debit Application ကိုအသုံးပြုပြီးတော့မြန်မာပြည်ကိုငွေလွှဲနှီးကိုကျွန်တော်ပြသပေးမှာဖြစ်ပါတယ်ပထမအဆုံး Gmoney Trust Application ကိုဖွင့်ပါပြီးရင် Register ပြုလုပ်ထားတဲ့ ID နဲ့ Password ကိုရိုက်ထည့်ပြီးတော့ Login ပြုလုပ်ပေးပါโอเคပြုလုပ်ပြီးသွားရင် send ဆိုတာကိုနှိပ်ပါ send ဆိုတာနှိပ်ပြီးရင်အပေါ်က receiving country ဆိုတဲ့နေရာမှာမြန်မာကိုရွေးချယ်ပေးပါ receiving method ဆိုတဲ့နေရာမှာ cash pickup တစ်မျိုးတည်းကိုသာအခုချိန်မှာရရှိမှာဖြစ်လို့ငွေသားထုတ်ယူခြင်းဖြစ်တဲ့ cash pickup ကိုရွေးချယ်ပေးပါ cash pickup ရွေးချယ်ပြီးပြီဆိုရင်အောက်မှာ KBZ Bank, AGD Bank, MCB Bank ဆိုတာပေါ်လာမှာဖြစ်ပါတယ်။မြန်မာနိုင်ငံဘက်ကထိုဘဏ်၃ခုမှာကျိုင်းနှစ်တရာဘဏ်တစ်ခုခုမှာသွားပြီးတော့သွားရောက်ငွေသားကိုထုတ်ယူနိုင်ပါတယ်။ပြီးရင် Next ကိုနှိပ်ပါ။ပြီးရင်မြန်မာပြည်ဘက်ကငွေလက်ခံမဲ့သူရဲ့နာမည်ကိုရိုက်နှိပ်ပေးရမှာဖြစ်ပါတယ်။ငွေလက်ခံမဲ့သူရဲ့နာမည်ကိုရိုက်နှိပ်ရမှာမှတ်ပုံနဲ့နေကနာမည်ဖြစ်တဲ့နာမည်ကိုတိတ်ချစွာရိုက်နှိပ်ပေးရပါမယ်။ငွေလက်ခံမဲ့သူရဲ့နာမည်သည်၃လုံးရှိပါက receiver first name နေရာမှာငွေလက်ခံမဲ့သူရဲ့နာမည်အစစလုံးကိုအင်္ဂလိပ်လိုအကြီးနဲ့ရိုက်နှိပ်ပေးပါ။ receiver middle name ဆိုတဲ့နေရာမှာငွေလက်ခံမဲ့သူရဲ့နာမည်အလယ်စလုံးကိုအင်္ဂလိပ်လိုရိုက်နှိပ်ပေးပါ။ receiver last name ဆိုတဲ့နေရာမှာငွေလက်ခံမဲ့သူရဲ့နာမည်နောက်ဆုံးစလုံးကိုအင်္ဂလိပ်လိုအကြီးနဲ့ရိုက်နှိပ်ပေးပါ။အကယ်၍ငွေလက်ခံမဲ့သူကနာမည်နှလုံးထဲရှိတယ်ဆိုလို့ရှိရင် receiver first name ဆိုတဲ့နေရာမှာငွေလက်ခံမဲ့သူရဲ့အစနာမည်အစစလုံးကိုအင်္ဂလိပ်လိုကြီးနဲ့ရိုက်နှိပ်ပေးပြီးတော့ receiver last name ဆိုတဲ့နေရာမှာငွေလက်ခံမဲ့သူရဲ့နာမည်နောက်ဆုံးစလုံးကိုရိုက်နှိပ်ပေးပါ receiver middle name ဆိုတဲ့နေရာကိုမရိုက်နှိပ်ဆရာမလို့ပါဘူးအဲ့ဒီနောက်ဖုန်းနံပါတ်ကိုဖြည့်ပေးရမှာဖြစ်ပါတယ်ငွေလက်ခံမဲ့သူရဲ့ဖုန်းနံပါတ်ကိုမှန်ကန်စွာဖြည့်ပေးပါအဲ့ဒီနောက်ငွေလက်ခံမဲ့သူရဲ့လိပ်စာကိုဖြည့်ပေးရမှာဖြစ်ပါတယ်။ငွေလက်ခံမဲ့သူရဲ့လိပ်စာကိုမှတ်ပုံနဲ့ကလိပ်စာအတိုင်းမှန်ကန်စွာအင်္ဂလိပ်လိုဖြည့်ပေးရမှာဖြစ်ပါတယ်။အဲဒီနောက် relationship ဆိုတာကိုဖြည့်ပေးရမှာဖြစ်ပါတယ်။ relationship ဆိုတာကတော့ငွေပို့တဲ့သူနဲ့ဘယ်လိုတော်ဆက်လဲဆိုတာကိုရွေးချယ်ရမှာဖြစ်ပါတယ်။ဥပမာမိဘစီအမေစီပို့မယ်ဆိုလို့ရှိရင်မိဘဆိုတာ parents ဆိုတာကိုရွေးချယ်ရမှာဖြစ်ပါတယ်။အကေတငငင်းစီပို့ရဆိုရင် friend ဆိုတာကိုရွေးချယ်မှာဖြစ်ပါတယ်ငွေလက်ခံမဲ့သူရဲ့နာမည်ဖုန်းနံပါတ်နေရာလိပ်စာမိတို့တော်ဆက်လဲဆိုတာကိုရွေးချယ်ပြီးပြီဆိုရင်ဒန်းကိုနှိပ်ပါအဲ့ဒီနောက်ငွေလက်ခံမဲ့သူရဲ့နာမည်နဲ့ဖုန်းနံပါတ်ကိုမှန်တိကျစွာစစ်ပေးပါအဲ့ဒီနောက်ငွေလွှဲမဲ့ပမာဏကိုရိုက်ထည့်ရမှာဖြစ်ပါတယ်အပေါ်ကစန္ဒီယမောက်ဆိုတဲ့နေရာမှာမိမိငွေလွှဲလိုတဲ့ပမာဏကိုရီးယားငွေကိုရိုက်ထည့်မယ်ဆိုရင်အောက်က receiving amount ဆိုတဲ့နေရာမှာမြန်မာပြည်သို့ရောက်ရှိမယ်မြန်မာငွေပမာဏကိုပြသမှာဖြစ်ပါတယ်အဲ့ဒီနောက် debit account balance check ဆိုတာကိုနှိပ်မယ်ဆိုရင်မိတ်ဆွေချိတ်ဆက်ထားတဲ့ဘဏ်ထဲမှာရှိတဲ့ငွေပမာဏကိုစစ်ဆေးနိုင်မှာဖြစ်ပါတယ်အဲ့ဒီနောက် next ကိုနှိပ်ပါအဲ့ဒီနောက်ငွေထုတ်ယူရမည့်လူ၏နာမည်ဖုန်းနံပါတ်ကိုစစ်ဆေးပါငွေလွှဲလိုက်သည့်ပမာဏနှင့်ငွေထုတ်ယူရမည့်ပမာဏကိုစစ်ဆေးပါငွေလွှဲရောက်ရှိနိုင်မည့်အချိန်ခန့်မှန်းခြေ15မိနစ် exchange rate ဝန်ဆောင်က5000ဝမ်ထုတ်ယူရမည့်နည်းလမ်းငွေသားထုတ်ယူခြင်းနှင့် cash pickup ကမ္ဘောဇာဘဏ် AGD ဘဏ် MCB ဘဏ်စသည်တို့ကိုတွေ့ရှိရမှာဖြစ်ပြီးတော့အားလုံးမှန်ကန်တယ်ဆိုလို့ရှိရင် confirm ကိုနှိပ်ပေးပါအဲ့ဒီနောက် register ပြုလုပ်ထားသောပင်ကုတ်ကဏ္ဍ6လုံးကိုရိုက်နှိပ်ပေးရပါမယ်ပင်ကုတ်ကဏ္ဍ6လုံးရိုက်နှိပ်ပြီးပါကမိမိငွေလွှဲလိုက်သောပမာဏကိုချိတ်ဆက်ထားတဲ့ဘဏ်ကောက်ထဲမှာအလိုလျောက် automatic ဖြတ်တောက်သွားမှာဖြစ်ပြီးတော့ငွေလွှဲမှုကိုစတင်လုပ်ဆောင်ပြီးတော့မှာဖြစ်ပါတယ်ဖြတ်တောက်သွားသောငွေပမာဏကိုဘဏ် message တွင်တွားရောက်ကြည့်ရှုစစ်ဆေးနိုင်ပါတယ်အခုဆိုရင်ငွေလွှဲခြင်းလုပ်ငန်းကိုစတင်လုပ်ဆောင်နေပြီဖြစ်ပြီးတော့transaction status တွင်ငွေလွှဲနေမှုလုပ်ငန်းစဉ်အစဉ်အဆက်ကိုတိုက်ရိုက်ကြည့်ရှုစစ်ဆေးနိုင်ပါတယ်အခုဆိုရင် payment ready ဆိုတာဖြစ်သွားပါပြီအဲ့ဒါဆိုလို့ရှိရင်ဆိုရယ်ငွေလွှဲကရောက်ရှိသွားပါပြီ
payment ready ဖြစ်ပြီဆိုလို့ရှိရင်မိတ်ဆွေထံကို ID နဲ့ password ကိုပို့ပေးမှာဖြစ်ပါတယ် ID နဲ့ password ကို message မှာတွားရောက်ကြည့်ရှုနိုင်ပါတယ်ဒါကတော့ Gmoney Trans ကပေးပို့လိုက်တဲ့ ID နဲ့ password number ဖြစ်ပါတယ်ဒီ message မှာ ID နဲ့ password number ပါရှိပြီးတော့ငွေလက်ခံမဲ့သူကမြန်မာငွေဘလောက်ရရှိမလဲဆိုတဲ့အမောင့်မှာတခါလေရေးထည့်ထားတာဖြစ်ပါတယ်။ရရှိတော့ ID နဲ့ကုန်းနံပါတ်ဆက်လေးလုံးအားဝေလက်ခံမည်သူစီတို့ပို့ပေးပြီးဝေလက်ခံမည်သူက ID နဲ့ password ကိုယူ၍ KBZ ဘဏ် AGD ဘဏ် MCB ဘဏ်မှာမှတ်ပုံတင်တဲ့တကွာငွေလွှဲထုတ်ယူနိုင်ပါတယ်ခင်ဗျာ။ Gmoney Trans Auto Debit Application ဒီလျှင်မြန်သောငွေလွှဲဝန်ဆောင်မှုကိုပြုလုပ်ပေးပြီးကိုရီးယားနိုင်ငံ၏တရားဝင်ငွေလဲလိုက်စင်ကိုရရှိတာသောကုမ္ပဏီလည်းဖြစ်တာကြောင့်ယုံကြည်စိတ်ချစွာအသုံးပြုနိုင်ပြီးတော့အခက်အခဲတစုံတရာရှိပါကကျွန်တော်တို့ရဲ့ customer center တို့ဆက်သွယ်မေးမြန်းစုံစမ်းနိုင်ပါတယ်ခင်ဗျာ။